ကမ္ဘာလက်ဝက်ချန်ပီယံရှစ်ပြိုင်ပွဲမှာတွေ့ဆုံမဲ့ကျောက်ဝမ်ဝမ်ကိုအနာခံပြီးဝင်ထိုးမှရလက်ကောင်းနေရနိုင်မယ်လို့ဆိုလင်းဦးကပြောဆိုလိုက်ပါတယ်လွှမ်းမိုးအောင်ပြပုတ်ထားခဲ့ပါတယ်ခင်ဗျာ World Lightweight Championship returns to Yangon လာမယ့်စက်တင်ဘာ29ရက်မှာထိုးသတ်မဲ့ WNC ကမ္ဘာလက်ဝက်ချန်ပီယံရှစ်ပြိုင်ပွဲမှာဆိုလင်းဦးကတရုတ်ကစ်ပေါင်ဆင်ချန်ပီယံကျောက်ဝမ်ဝမ်နဲ့ရင်ဆိုင်ရမှာပါလင်မြန်တဲ့ပြိုင်ပွဲနဲ့ထိုးသက်ရမှာဖြစ်လို့အနာခံပြီးဝင်ထိုးမှာရလက်ကောင်ရနိုင်မယ်လို့ပြောပါတယ်။ကိပေါ့စင်ကအရန်ဟိုဥစားမြင်ရတယ်ပေါ့နော်။ကျွန်တော်တို့ဒီရိုးရိုးထိုးမယ်ဆိုတော့ထိုးလို့မလွယ်လောက်ဘူး။အဲကြောင့်ကျွန်တော်ဘာပဲပြောအနာခံပြီးတော့အရန်ဝင်ထိုးမှာပဲအဆင်ပြေမယ်ကျွန်တော်တို့။အဲဒါမှပဲကျွန်တော်လှုပ်ချတိုင်းကျွန်တော်လှုပ်ခွက်တဲ့ရမှာပေါ့နော်။ဒီတိုင်းပဲထိုးမယ်ခါတိုင်းပွဲလိုပဲထိုးမယ်ဆိုတော့ကျွန်တော်သူ့ကိုထိုးလို့ရမှာမဟုတ်သူကမြင်ရတဲ့အတွက်အဲ့လိုနေထားမျိုးတော့ရှိတယ်။ပွဲကောင်းတပွဲပါပဲကျွန်တော်အားပေးပါပြီးတော့ပြေးသားတွေလည်းပွဲကောင်းတပွဲဖြစ်မှုကျွန်တော်အစွမ်းကိုစူးစမ်းပေးမယ်လို့ပြေးသားကိုပြောချင်ပါတယ်အသက်21နှစ်ရှိကျောင်းဝမ်ဝမ်ဟာတရုတ်မွေထိုင်းနယ်ကစ်ပေါင်ဆင်ပွဲစုစုပေါင်းပွဲ20မှာ18ပွဲနိုင်3ပွဲရှုံးထားပါတယ်မြမလက်ဝိတ်ကိုမထိုးဘူးပေမဲ့ဆိုလင်းကိုအနိုင်ရဖို့80ရာခိုင်နှုန်းလောက်အထိအခွင့်အရေးရှိတယ်လို့ပြောပါတယ်之前在我们自己俱乐部训练的时候就收溜溜枪了都都都没有到哪一种都收溜溜的图案没出来前面的下雨滴滴前面的下雨到时候收溜溜的收溜溜的 training technique 的功能都到哪一下雨记他吧毕竟 LS 不如 defense 都没出来高中变成他吧那么我都不拿了地图案嘛别弄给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 图案嘛别透动的泪眼的眼睛啊眼睛中的毒杀吧但更多的是在场上的激动和兴奋ဒီပွဲမှာစုစုပေါင်းတွဲဆိုင်10ပွဲပါဝင်ပြီးကမ္ဘောဒီးယားဥစ်ဘက်ကစ္စတန်ပေါ်တူဂီနဲ့ဗီယက်နမ်နိုင်ငံတွေကကစားသမားတွေလည်းပါဝင်ထိုးသက်ကြမှာပါ Lightweight Champion ရွှေကပတ်လူပွဲမှာတော့ဆော့ထူးအောင်ကလက်ရှိ Champion ကျော်စင်လက်နဲ့စင်ကောထိုးသက်မှာပါသူနာအားသာပြန်ဝဲရုံတက်မှာကျင်းပါမှာဖြစ်ပြီးလက်မှတ်စင်းနှုံးတွေဖြစ်ကျက်9000ကျက်1000နဲ့5000ကျက်ဆိုပြီးသတ်မှတ်ထားပါတယ်ကျွန်တော်ဆွမ်းမိုးအောင်ပါခင်ဗျာဘလို့ဝေဖန်မှုတွေရှိနေပါစီဂျာပြတ်ရွေးကောက်ပွဲကိုစီးလုံးညီညွတ်စွာနဲ့ဖျက်ဆီးသွားမယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တာဝန်ရှိသူကပြောဆိုလိုက်ပါတယ်သူစာလင်းပြဖို့ထားခဲ့ပါတယ်ခင်ဗျာအနန္ဒီဆိုရတာဝန်ယူတဲ့နှစ်နှစ်ကျော်ကာလအတွင်းမှာပဲNNI ပါတီကစိတ်စိတ်မာမာဖြစ်ပြီးပျော်ကွဲနေဘူးလို့ဝေဖန်မှုတွေထွက်ပေါ်နေတယ်လို့ဆိုပါတယ်။ဒါကြောင့် NNI ပါတီအနေနဲ့ဘယ်လိုဝေဖန်မှုတွေရှိနေပါသလဲ။ပါတီရဲ့မူတိုင်းပဲဂျားပြက်ရူးကောက်ပွဲကိုစီလုံးညီညွတ်စာနဲ့ဖျက်ဆီးသွားမယ်လို့စက်တင်ဘာလ29ရက်နေ့ကရန်ကုန်မြို့မှာကျင်းပတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့စည်းတည်ထောင်တဲ့နှစ်30ပြည့်နှစ်အခမ်းအနားမှာခန်းနာတဘာပရိဖြစ်ဆောင်ရွက်တဲ့ဦးညံဝင်းကပြောခဲ့တာပါ။နှစ်30လုံးလို့ရုံးကန်လုံးစားတဲ့အခါမှာအမြဲတမ်းညီညွတ်နေကြမှာပေါ့။ကျွန်တော်တို့အချင်းချင်းကြမှာအပြာပြောဆိုဆွေးနွေးအဲအော်ရီချင်းနေရပြည်တယ်လည်းရှိပါတယ်ဆိုတော့နောက်ဆုံးကြရင်လိုအပ်တဲ့အချိန်မှာကျွန်တော်တို့ပါတီကအလိုလိုစီစီလုံးလုံးခံရမှာဖြစ်ပါတယ်ဒါပြင် NND အစိုးရလှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးပြည်သူတွေအနေနဲ့အစိုးရရဲ့လှုပ်ဆောင်ချက်တွေကိုအားရမှုမရှိဘူးဆိုပေမဲ့လည်းအစိုးရအနေနဲ့ပြည်သူလူထုရဲ့ဆန္ဒကိုပဲဦးစားပေးလှုပ်ဆောင်နေတာဖြစ်တယ်လို့ NND 230ပြည့်နှစ်ခမ်းနားကိုတက်ရောက်လာတဲ့ရန်ကုန်မြို့တော်ဝန်ကပြောခဲ့တာပါပြည်သူဆန္ဒပြည်သူဆန္ဒဒီအဲဆန္ဒပေါ်မူတည်ပြီးတော့ကိုဘယ်လောက်ထိဖြည့်ဆည်းပေးနိုင်မလဲဆိုတဲ့ဥစ္စာရှာပြီးတော့ကျွန်တော်တို့တတ်နိုင်သမျှဖြည့်ဆည်းရတယ်တနည်းအားဖြင့်ဆိုရင်အစိုးရရဲ့လိုအပ်ချက်တဲ့လူလူရဲ့လိုအပ်ချက်ကပို့ပြီးတော့အရေးကြီးပါဘယ်လိုအပ်ချက်ပဲဖြစ်အောင်အဲ့တော့အဲ့မှာလူရဲ့လိုအပ်ချက်မှာသုံးခုစလုံးစောစောပြောတဲ့ကျော်သုံးခုစလုံးပါပါတယ်နိုင်ငံရေးလည်းပါမယ်စီးပွားရေးလည်းပါမယ်လူလူရေးလည်းပါပြည်သူတွေအနေနဲ့အစိုးရပေါ်အခုလိုအမြင်တွေရှိနေမှစကြံခဲ့တဲ့နှစ်ပေါင်း30ကျော်ကာလအတွင်းကိုပြန်ကြည့်ပြီးလက်ရှိခြေအနေနဲ့နှိုင်းရှင်ကြည့်စေချင်တယ်လို့လွှတ်တော်ကိုယ်စားလှယ်တူကဆိုပါတယ်အစိုးရတစ်ခုဖြစ်လာတဲ့အချိန်မှာကိုယ့်ဘာမှာရှိတဲ့တာဝန်ကိုကိုကလည်းအကောင်းဆုံးဖြည့်ရှင်းပေးမယ်ပြည်သူဆိုတာကတော့ဘယ်သောအခါမှတော့ကျွန်တော်တို့ကလိုအပ်ချက်တွေကိုဟိုချက်ချင်းဖြည့်ဆည်းနိုင်မှာမဟုတ်ပါဘူးအဲ့လိုအချိန်ဒီမှာဒါပြည်သူတွေရဲ့ဒီအားမလို့အားမြဖြစ်ချင်းပေါ့လေအားမလို့အားမြဖြစ်ချင်းကတော့ရှိမှာပါပဲဒါပေမဲ့ကျွန်တော်တို့ကပြောချင်တာကတော့ကျွန်တော်တို့အားမလို့အားမြဖြစ်လို့ဘယ်သူ့ကိုအားကိုးပါလဲဒီအချိန်ဒီမှာဟုတ်လားကျွန်တော်တို့အမြဲပြန်စဉ်းစားလိုက်ပါ
နှစ်ပေါင်းနောက်အရင်နှစ်ပေါင်း30မှာဘာတွေဖြစ်ခဲ့တယ်ဘယ်လိုတွေရင်ဆိုင်ခဲ့ရတယ်ဘယ်လိုတွေရုန်းကန်ခဲ့ရတယ်ဆိုတာပြည်သူတွေကအသိဆုံးပါနှစ်30ပြည့်ပါတီဖွဲ့စည်းတည်ထောင်ခြင်းနှစ်ပတ်လည်ခမ်းနားကိုတော့တနိုင်ငံလုံးမှာရှိတဲ့ဒေသဆိုင်ရာအဖွဲ့ချုပ်တွေမှာလည်းကြပြိုင်နေကျင်းပနေပြီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတော့1988ခုနှစ်စက်တင်ဘာလ29ရက်နေ့မှာစတင်ဖွဲ့စည်းတည်ထောင်ခဲ့တာပါအဲ့ခန္ဓာကိုယ်တော့ရောင်တန်းဝင်ကြီးချုပ်ဦးဖြိုးမင်းသိရန်ကုန်မြို့တော်ဝင်ဦးမမောင်စိုးရောင်တန်းအစိုးရလွှတ်တော်ဥက္ကဋ္ဌမြို့သားဒီမိုကရေစီဖွဲ့ချုပ်မှနိုင်ကနဲ့သဘာပိဖွဲ့ဝင်နေဘိုလ်လုံးမှုဆောင်ဘိုလ်ကော်မတီဝင်နေလွှတ်တော်ကိုယ်စားလှယ်တွေနဲ့တန်တမန်တွေတက်ရောက်ခဲ့ပါတယ်ကျမဒူစာလဲမမြို့သမီး6ယောက်မှတယောက်ဟာ36နီးတွေကိုရယူလိုပေမဲ့လက်လန်းမိမိရဲ့အနေထားမှာရှိနေတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနကပြောဆိုလိုက်ပါတယ်စုစုတွေပြပုတ်ထားခဲ့ပါတယ်ခင်ဗျာမြန်မာနိုင်ငံကအမျိုးသမီးလူရည်ရဲ့6ပုံတစ်ပုံဟာသားဆက်ချာနေလဲတွေကိုရယူလိုပေမဲ့လက်လန်းမမီနိုင်သေးတဲ့အနေအထားတွေမှာရှိနေတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနမှတာဝန်ရှိသူကပြောပါတယ်ကျန်းမာရေးစစ်ပေးခန့်နေတဲ့အလန်းဝင်နေတဲ့ကျေးလက်ဒေသတွေမှာနေထိုင်ကြတဲ့အမျိုးသမီးတွေကဒီပြဿနာတွေကိုအဓိကကြုံတွေ့နေရတာပါ။တားဆက်ချလုပ်ငန်းကိုလက်လန်းမပြေပါဘူး။သူကတားဆက်ချခြင်းကိုလိုချင်လားဆိုလိုချင်တယ်ပဲ။မျိုးသမီးတောင်ဝေးပြရတယ်ဖြေတယ်။ဒါပေမဲ့သူအိမ်ပြန်သွားတယ်။ခြေလက်ဒေသမှာနေတယ်။သူကကျမတို့ကျမ၏ဝန်ထမ်းနေတယ်လေ။အလန်းမမီဘူး။ဟိုးရွာထဲမှာနေတယ်။အဲ့တော့ border area တွေမှာနေတယ်။သူ migrant တွေဖြစ်နေတယ်။ mobile တွေဖြစ်နေမှာဆိုရင်ဘယ်လိုဘယ်နေရာမှာသူသွားယူမှာမသိဘူး။အဲ့ခါကိုဒါကျမတို့လက်လန်းမမီဘူးလို့ခေါ်တယ်။လိုချင်ရင်လက်လန်းမမီတဲ့မျိုးသမီးတွေကဘဏ္ဍကအမျိုးသမီးကြီးရဲ့6ယောက်မှတစ်ယောက်ရှိနေတာကိုကျွန်တော်တို့စစ်တမ်းညာပြရအောင်။2015 2016ခုနှစ်မှာကောက်ယူခဲ့တဲ့မြန်မာနိုင်ငံလူနေမှုဘဝနဲ့ကျန်းမာရေးဆိုင်ရာစစ်တမ်းအရအိမ်ထောင်ရှင်အမျိုးသမီး51ရာခိုင်နှုန်းကသာခက်မီတရားဆက်ရှာနေလဲတွေကိုတုံးဆွေနေပေမဲ့2018ခုနှစ်မှာတော့တုံးဆွေသူ58ရာခိုင်နှုန်းအထိရှိလာပါတယ်။အမျိုးသမီးတွေအနေနဲ့မျိုးဆက်ပေါ်ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိမှုအပိုင်းတွေမှာပုံမအားနည်းနေသေးတဲ့အတွက်အသိပညာပေးလုပ်ငန်းတွေကိုတိုးရှင်းလှုပ်ဆောင်ဖို့လိုတယ်လို့ဒေါက်တာဖြိုးတီဟာကဆိုပါတယ်။မျိုးဆက်မရေးရမှာဒါပြောလို့ဆိုလို့လေးလို့ရလို့ရတယ်။မျိုးဆက်ပါဆက်မရေးရကြောင့်ရှက်တဲ့ကြောင့်လည်းဒီရင်းစင်းမှုရမသိခင်ဘူးဆိုပြီးပြင်နေတယ်လို့ရရှိရတာကြောင့်ပိုပြီးတော့မှအလန့်ဝင်ပြင်ပြအားဖြင့်ဆိုရင်လူငယ်တွေနောက်ပြီးတော့အဲတော့မစားသေးတဲ့သူတွေနော်နောက်ပြီးတော့မိန်းကလေးတွေဆိုလို့ဆိုပိုပြီးတော့ဒီအသိပညာကအလန့်ဝင်တော့တွေ့တာ။ပြီးတော့တစ်ခါမှကြောက်လဲခက်ချီကပွန်လဲမှာပွန်လဲလာပြီးတော့မီဒီယာရဲ့စတိုင်ကြီးဖြစ်စားလာတယ်။ပြီးတော့ဟိုလူနေမှုပုံစံလေးတွေပေါ့နော်ဒီအကြီးစားဖြစ်ပြီဆိုလို့ရှိရင်ဆောင်ထိန်မှုအပိုင်းလေးပါလေ။အရင်နဲ့မကြူတော့ဘူးလူမျိုးတွေဖြစ်လာ။ဖြစ်လာတဲ့ခါကျတော့ဓာကြီးကိုတားဖို့စီးဖို့ကနည်းနည်းခက်လာတဲ့ခါမှာကျွန်တော်ကဘာလို့ရောက်ပါလဲဆိုတော့အသိပညာပေးဖို့လိုလာတယ်။ဘာလို့ဆိုတော့ဒီဟာတွေဖြစ်ပြီးရင်ဆိုတော့နောက်ဆက်တွဲမှာဖြစ်ဖို့ကြာတာအသိပညာရှိမှရမှာ။ဒါကြောင့်မလို့ကျွန်တော်ကအကျိုးစားလုပ်ဆောင်တယ်။ဒီကျမဝန်ကြီးဌာနကလည်းလုပ်ဆောင်ပြီးတော့လည်းလုပ်နေရတယ်အားရရှိတယ်။တခြားနိုင်ငံတွေကအဖွဲ့ရှိတယ်လည်းလုပ်ဆောင်နေရမှာဆိုတော့ဒီပြည်နယ်တော့ကျွန်တော်တို့အသိပညာတွေရတော့ဟိုပြည်ပြရရမှာမလို့ဆိုတယ်ကျွန်တော်ကလည်းကျိုးစားလုပ်ဆောင်သွားရအောင်လက်ရှိကြည့်ရတော့တော်တော်လေးကိုပါးပါးနဲ့နေတယ်ချာရှင်နီလန်တွေကိုသိရှိနားလည်ပြီးမလိုလားတဲ့ကိုဝန်နေနဲ့တားပြတ်တော်လျှောက်ဖြစ်ပေါ်မှုတွေရောကြစေဖို့နဲ့မျိုးဆက်ပေါ်နိုင်တဲ့အသက်အရွယ်ရှိတဲ့အမျိုးသမီးတွေအနေနဲ့တားဆက်ချာရှင်ဝန်ဆောင်မှုတွေကိုအဆင်ပြေပြေရရှိလာစေဖို့အတွက်ကပ္ပတားဆက်ချာရှင်ဆိုင်ရာထိန်းမန်တွေကိုစက်တင်ဘာလ23ရက်နေ့ကရန်ကုန်မြို့လိုင်းသားရမြို့နယ်မှာရှိတဲ့ကနောင်ခမ်းမမှာပထမဆုံးကျင်းကျင်းပခဲ့ပါတယ်အခမ်းအနားကိုကျမရင်းနဲ့အခစားဝန်ကြီးဌာနကတာဝန်ရှိသူတွေလွတ်တော်ကိုယ်စားလှယ်တွေအမျိုးသမီးရဲ့အဖွဲ့ဝင်တွေနဲ့ရက်ကွက်နယ်ပြည်သူအမျိုးသမီးတွေကတက်ရောက်ခေကြပါတယ်။ကျမကတော့စူးစူးသွေးပါ။သုံးချိန်မြောက်ဆိုင်ကယ်နဲ့မော်တော်ကားလမ်းချမ်းမောင်းပြိုင်ပွဲကိုရန်ကုန်မြို့မှာအခုသတင်းပတ်အတွင်းကျင်းပခဲ့ပါတယ်။ရန်နိုင်ဇော်ဝင်းပြပို့ထားခဲ့ပါတယ်ခင်ဗျာ။ဒီလမ်းကြောင်းမောင်းပြိုင်ပွဲကိုရန်ကုန်မန္တလေးအမြန်လမ်းမကြီးပေး၈မိုင်၄ဖာလုံကလဲကူ90တော်မြို့နယ်မှာစနေဘာလ23ရက်နေ့ကကျင်းပပြုလုပ်ခဲ့တာပါဒီပွဲမှာမြန်မာနိုင်ငံအတွင်းကလမ်းကြောင်းမောင်းစိုက်ကဲဝန္ဒနာရှင်တွေနဲ့မော်တော်ကားဝန္ဒနာရှင်တွေဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်ပြီးခဲ့တဲ့ဟိုနှစ်တည်မှာတော့သူက team life ဖြစ်တဲ့အတွက်ကြောင့်မလို့တိတ်တော့မသိကြဘူးကိုယ်အဖွဲ့နဲ့ကိုယ့်ဘာကိုကိုယ်တိုင်ပင်နဲ့ကိုယ်သွားမှာအဲဒီခါကျတော့ကွာသူက individual တိုင်ပင်နဲ့သူကသွားရတော့မှာသွားရတော့မှာတော့သူချကိုချပဲအဲ့တော့အဲတော်တော်ရင်ခုန်မှုကောင်းပါတယ်ခင်ဗျကျေးဇူးပါပဲခင်ဗျဟုတ်ဟုတ်မမန်လေးကနေဒီကလည်းရှာလာရှင်ပြိုင်တယ် class ကတော့ class A တန်းနေတော့ဝင်ပြိုင်မှာပေါ့နော်ဒီပွဲမှာတော့ဒါကတော့ကျွန်တော် second round ပေါ့ပထမ andrew ပွဲတော့လည်းပြိုင်အဲမန်လေးမှာမပွဲတော့လည်းပိုင်ပြိုင်ခဲ့တယ်အဲ့မှာနည်းနည်းဟိုပေါ့တဘောကြိုင်နေဒီရန်ကုန်ပွဲကိုလည်းဆက်ပြီးတော့ရှင်ပြိုင်တာဖြစ်ပါတယ်ဟုတ်ဒ
ဒီပြိုင်ပွဲကိုအရင်တွေတုန်းက၃စီးကိုတအုပ်စုနဲ့ရှင်ပြိုင်ခဲ့ပြီးတော့ဒီနေ့မှာတော့တအုပ်ချင်းပါဝင်ရှင်ပြိုင်ခွင့်ပြုထားပါတယ်။ဒီလိုစက္ကန့်နဲ့ကပူးပေါင်းရှင်ပြိုင်တာမြန်မာနိုင်ငံမှာပြောင်းအောင်လုပ်ဖြစ်ပါတယ်။ဒီပြိုင်ပွဲကိုတခြားနိုင်ငံတွေကျင်းပနေတယ်လို့မြန်မာနိုင်ငံမှာလည်းကျင်းပလာအောင်ရည်ရွယ်တယ်လို့ပွဲစီစဉ်သူတို့ကပြောပါတယ်။အဲဒီကောင်ကတော့ကျွန်တော်တို့ဒီပွဲကျင်းပဖြစ်တဲ့ပထမရည်ရွယ်ချက်ကကျွန်တော်တို့ဟိုမြန်မာနိုင်ငံမှာရှိတဲ့ဒီဟိုလမ်းကျမ်းမောင်းနေတဲ့ဟိုညီကိုတွေပေါ့နော်။ကျွန်တော်တို့ဒီတစုတစည်းတဲ့နဲ့ဟိုနိုင်ငံတကာအဆင့်မီကျွန်တော်တို့ကျင်းပနိုင်အောင်လို့ကျွန်တော်တို့မူလရည်ရွယ်ချက်တစ်ခုအနေနဲ့ကျွန်တော်တို့လုပ်ခဲ့တာပေါ့ဒါကတော့၃ချိန်မြောက်ပွဲပါအဲ့တော့တဖြည်းဖြည်းလဲကျွန်တော်တို့အားပေးတဲ့ပရိသတ်လည်းများလာပြီနောက်ပြီးသွားလို့ရှိရင်ရှင်ပြိုင်လာတဲ့အစည်းအဝေးတွေလည်းများလာတယ်ဒီလိုပဲနိုင်ငံတကာရဲ့အားပေးမှုတွေလည်းရှိလာတယ်ပေါ့တစ်ချိန်မှာတော့ကျွန်တော်ထင်တယ်ဒီနိုင်ငံတကာအဖွဲ့အစည်းတစ်ခုအနေနဲ့မြန်မာနိုင်ငံမှာလာပြီးတော့လမ်းကျမ်းမောင်းနှင်မှုပြိုင်ပွဲတစ်ခုကိုကျင်းပနိုင်မယ်လို့ကျွန်တော်တို့မျှော်လင့်ထားပါတယ်ဒီပွဲကိုမြန်မာ Sport Organization ကကျင်းပပြုလုပ်တာဖြစ်ပါတယ်စိုက်ကယ်အစည်းအဝေး30နဲ့ကားအစည်းအဝေး30ဝင်ရောက်ရှင်ပြိုင်ခဲ့တာပါနောက်ပိုင်းတွေမှာလည်းနိုင်ငံကလမ်းကျမ်းမောင်းနေတဲ့သူတွေကိုဖိတ်ခေါ်ပြီးနိုင်ငံကအဆင့်ပြိုင်ပွဲတွေပြုလုပ်သွားဖို့စီစဉ်နေတယ်လို့ပွဲစီစဉ်သူကပြောပါတယ်ကျွန်တော်ကျန်နေဆိုပါမှာ43နှစ်မြောက်ပို့မျိုးသားအာဇာနည်နှင့်ထိမ့်မှတ်အောက်မေပွဲအခမ်းအနားတောင်ကြီးမြို့မှာအခုသတင်းပတ်အတွင်းကျင်းပခဲ့ပါတယ်ပြည့်ဖို့အောင်ပြည့်ပို့ထားခဲ့ပါတယ်ခင်ဗျာပို့အာဇာနည်နေ့ကိုပို့မျိုးသားခေါင်းဆောင်ကြီးတထုံဦးလှဖေခေါ်ဖွားဖွာလှဖေကွယ်လွန်အနေဆာရောက်တဲ့နေ့ကိုအစွဲပြုပြီးပို့အာဇာနည်နေ့လို့သတ်မှတ်ကြတာပါစက်တင်ဘာ24ရက်နေ့မှာကြောက်တဲ့43နှစ်ပြည့်ပို့အာဇာနည်နေ့ကိုပို့လူငယ်နဲ့ဘုံမူကြီးခွန်အုပ်ကတော့ဦးဆောင်ပြီးတောင်ကြီးမြို့တောင်ကြီးလူငယ်စင်တာမှာအောက်မေ့ပွဲအခမ်းအနားကျင်းပခဲ့ပါတယ်မျိုးသားလုံးကမမေ့မလျော့အပြိမာပြုနေတယ်ဒီမျိုးသားလုံးကတို့မျိုးသားကောင်းဆောင်အာဇာနည်ကောင်းဆောင်တွေကြောက်တို့လူမျိုးကအခုချိန်မှာဟာလားတသုံးတရာတော့အဆင့်သားနဲ့ပေါ့ပမာပြီမှာခုံပိတ်ခါနဲ့အဆင့်သားနဲ့နေနိုင်ထိုင်နိုင်တယ်ဒီလိုဖြစ်လာတဲ့အတွက်နော်ဒီလိုအာဇာနည်ကောင်းဆောင်တွေကခုံကြီးသူ့ကိုအောင်းမေးဖို့ရတဲ့တယ်ဗျာအောင်းမေးပဲအခမ်းအနားမှာကြာဆုံးနေပြီးခေါင်းဆောင်တွေကိုအလေးပြုပြီးဘုံမူကြီးခွန်အုပ်ကကအာဇာနည်ပုဂ္ဂိုလ်အကြောင်းပို့အမျိုးသားအာဇာနည်ဖြစ်ပေါ်လာပုံကိုလူငယ်တွေသိရှိအောင်ရှင်းပြဆွေးနွေးခဲ့ပါတယ်။ပို့အာဇာနည်ကိုအရင်ကထိုင်းနိုင်ငံမှာသာကျင်းပပြုလုပ်ပြီး2015ခုနှစ်မှာမြန်မာနိုင်ငံမှာနေရာကျကျပြက်ပြက်ပြန်လည်ကျင်းပလာတာပါ။2015တုန်းကကျွန်တော်ဒီပို့အမျိုးသားဘက်ဆုံးဘူရီကွင်းမှာကျွန်တော်ကြီးကျယ်ကျင်းပခဲ့တယ်ဗျ။အဲ့ဒီအချိန်မှာအမည်မတူတဲ့အုပ်စုလေးတွေလည်းရှိတယ်ပေါ့။တချို့ကကျတော့ဒီတော်ကလင်းနာ25ရက်နေ့အဲအဖြစ်တမန်တယ်တချို့ကတော့ဒီစက်တင်ဘာလ24ရက်နေ့ကိုတမန်ကြတယ်ပေါ့ပအိုးအာဇာနည်နေ့ကိုဖျားဖွာဥလှဖေကွယ်လွန်တဲ့နေ့လို့လုံးတာပအိုးအမျိုးသားညီလာခံကတတ်မှတ်ခဲ့တော့လေခရစ်နှစ်စက်တင်ဘာ24ရက်နေ့မြန်မာတက်ကရစ်တော်တင်းလာဆန်5ရက်ဖြစ်နေတာကြောင့်ပအိုးအာဇာနည်နေ့ကိုကျင်းပပုံကွဲပြားနေတာလည်းဖြစ်ပါတယ်ပအိုးအမျိုးသားအာဇာနည်နေ့စက်တင်ဘာလ24ရက်နေ့ကိုကရင်ပြည်နယ်မွန်ပြည်နယ်ထိုင်းနိုင်ငံမှာလည်းကျင်းပတယ်လို့ပအိုးလူငယ်ဦးဆောင်ပြီးတောင်ကြီးမြို့မှာဒုတိယအကြိမ်ကျင်းပခြင်းလည်းဖြစ်ပါတယ်ကျွန်တော်ပြေဖို့ရမှာခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီမှာဒီမဲ့ဒီပါအတွင်းသတင်းတွေရန်နားလိုက်ရပါတယ်ကျမ်းမာချမ်းသာကြပါစေကျွန်တော်မောင်တူပါ